ဒီကေဒီညတ်တွေမှာဦးနောက်ထူတဲ့ဆိုတာတွေ့တွေ့အောင်ကိုမလို့တယ်ရင်နာတယ်ဒီကေကိုကေကငါဘွားကိုစိမ်းမနဲ့ဆက်ချင်းများကြမှာဒါပဲလို့တော့ဆုံးပေးလိမ့်မယ်မဖြစ်နိုင်နဲ့မာစုတဲ့ကောင်ပဲလို့လူသားမျိုးတဲ့ဆိုတာမင်းကိုလက်မောင်းတွေ့ဟုတ်ပြမယ်